မျက်နေနှုတ်ကွက်တော်ကိုအတူတူကဆင်ခြင်ကြအောင်လို့ဒီနေ့ရှင်းစွာတော့ကျောင်းကျမ်းစာလေးတစ်ပိုက်ကိုဖတ်အောင်အမြဲတမ်းဖတ်နေကြကျမ်းပိုက်လေးပဲဖြစ်တယ်အမြဲတမ်းသိတဲ့အကြောင်းအရာတွေကနေဒီညနေเนาะဒီနေ့ဒီအကြောင်းအရာတွေကပဲကျွန်တော်เนาะဒီနေ့ဖျားဖွင့်ပြမယ်အမှုရာလေးတစ်ခုကိုအတူတူကဆင်ခြင်စေခြင်းနဲ့ကပ္ပောင်းကျမ်းခန်းကြီး7ငယ်1နောက်1ကိုပဲเนาะကျွန်တော်အတူတူကဖတ်အောင်ဖြစ်အောင်เนาะကပ္ပောင်းကျမ်းခန်းကြီး7ငယ်1ကျွန်တော်ကပဲဂျေဇုရီလိုက်ဆိုပေးပါထာဝရဖျားသည်အာပြန်ကိုခေါ်တော်မူ၍သင်ဤပြည်နှင့်တကားအမျိုးသားချင်းပေါက်ဖောင်များထဲမှထွက်ပြီးလေငါပြတ်လက်တံသောပြည်သို့သွားလော့ငါသည်တင့်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍သင်ဤနာမကိုကြီးမြတ်စေမည်တော့ကျွန်တော်လည်းဖောက်ဆိုတော့ဒီမှုရအားလုံးသိရဲ့အာပြန်ဆိုတဲ့လူကိုဘုရားကတော့ဒီနေ့ဒီမှာဖတ်သွားတဲ့အခါမှာအာပြန်ကိုဘုရားခေါ်တယ်ဆိုတဲ့စကားလုံးတွေ့ရတယ်သာရဖျားသည်အာပြန်ကိုခေါ်တော်မူ၍ဆက်ပြောဂရိပေးတယ်မင်းကိုငါလူမျိုးကြီးဖြစ်စေမယ်မင်းကိုကောင်းကြီးပေးရသူကိုငါကောင်းကြီးပေးမယ်ဒီနေ့မင်းရဲ့အသက်တာထဲမှာဖျားကလမ်းပြမယ်ပို့ဆောင်မယ်အတူရှိမယ်စသည်ဖြင့်ပေါ့နော်ဒီနေ့လူမျိုးကြီးဖြစ်စေမယ်ဆိုရဂရိနဲ့တူဖျားကအာပြန်ကိုခေါ်တယ်အဲ့တော့ဒီနေ့ဒီမှာကြည့်ရတဲ့အခါမှာအာပြန်ကိုခေါ်တဲ့ချိန်မှာအာပြန်မှာဘာရှိလဲမင်းအာပြန်မှာဘာမရှိဘူးဖြစ်တယ်လူမျိုးကြီးဖြစ်စေမယ်လို့ခေါ်တဲ့လူကတကယ်တမ်းတော့ပထမကြည့်လိုက်မယ်ဆိုရင်တော့ဒီနေ့ကလေး10ယောက်လောက်ရှိတဲ့မိသားစုအကြီးကြီးကိုခေါ်ပြီးလာအာပြန်တော့ဒီနေ့မိမိသားစုကကြည့်ရပဲအဲ့လောက်ကြီးမားတဲ့မိသားစုကနေတော့ဒီနေ့ငါလူမျိုးကြီးဖြစ်စေမယ်ဆိုတော့တော့ဒီနေ့ current လက်ရှိဖြစ်နေတဲ့အခြေအနေကိုလည်းကြည့်ပြီးတော့ခေါ်တော့မဟုတ်ပြီးခဲ့တဲ့အချိန်မှာတည်းကအာပြန်အသက်တာဟာမိသားစုအကြီးရှိထားပြီးသားတော့ဒီနေ့စုံလင်နေတဲ့အနေထားထဲမှာလည်းခေါ်တော့မဟုတ်အာပြန်ကိုခေါ်တဲ့အချိန်မှာအာပြန်မှာဘာမှမရှိဘူးကျွန်တော်ဒီနေ့အလုတ်ကိုသွားအလုတ်သွားရှောက်တဲ့ခါမှာကျွန်တော်အလုတ်တိုင်းပေါ့နော်တော်တော်များများမှနော် resume တင်တယ်တင်တဲ့ခါမှာဘာရေးလိုက်ဆိုရင်အခုလက်ရှိအခြေအနေကိုကျွန်တော်ရေးရအခုမှ available ဘယ်လောက်ဖြစ်လဲအခုနော်အခုနော်ဘာလုံးနိုင်တယ်အခုဒီနေ့အားတယ် Monday အားတယ် Tuesday အားတယ်တပတ်ကို9ရက်အားတယ်ဒီနေ့ကိုဘယ်လောက် available ဖြစ်လဲကိုဘယ်လောက်လုံးနိုင်တယ်ဆိုတဲ့အရာဒီထဲမှာပါလို့ဒီ resume တော့ကျွန်တော်ဘာပါလဲဆိုတော့ကျွန်တော်ပြီးခဲ့တဲ့အချိန်အရတော့ကျွန်တော်ရဲ့qualification ဘလောက်အောင်မြင်ခဲ့လဲဘလောက်လုံနိုင်ခဲ့လဲဘလောက်တက်ကျွမ်းခဲ့လဲဘလောက်သိလဲဒီအလုတ်ကိုင်းနဲ့ပတ်သက်ပြီးဘလောက်နားလည်သလဲဆိုတဲ့အရာနဲ့ကျွန်တော်ရဲ့အသက်တာထဲမှာကြည့်ပြီးတော့အဲ့ဒီအလုတ်ရှင်ကကျွန်တော်ကိုအလုတ်ခန့်တာဖြစ်တယ်ဒီနေ့အပြင်ပြီးခဲ့သောအရာနဲ့လက်ရှိအရာတော့မှလက်ရှိအရာတော့သိကြည့်လို့မရပါဘူးလက်ရှိအရာဆိုတာတော့ဒီနေ့ဘလောက် available ဖြစ်တယ်ဆိုတဲ့အရာတစ်ခုကလွဲပြောပြီးခဲ့တဲ့အရာနဲ့လက်ရှိနဲ့အရာကိုကြည့်ပြီးတော့လောကကြီးကလူတွေကအလုတ်ခန့်တယ်ဒါမဲ့ဒီနေ့ကျွန်တော်နားလည်ရမှာဒီညနေကျွန်တော်ဆင်ကြရမယ့်အရာကဖခင်ကကျွန်တော်ခေါ်လာရင်ပြီးခဲ့သောအရာနဲ့အခုလက်ရှိအရာဆိုတာထက်ဖြစ်လာမယ့်အရာကိုကြည့်ပြီးတော့ခေါ်ရဲဆိုတော့နားလည်ဖို့အတွက်ဖြစ်တယ်ဒီနေ့အာပြန်ကိုဖခင်ခေါ်တာမင်းတို့ငါလူမျိုးကြီးဖြစ်စေမယ်ဆိုတဲ့ဒီ calling ဒီခေါ်တန်ကပြီးခဲ့တဲ့အချိန်ကိုလည်းကြည့်လို့မရပြီးခဲ့တဲ့အချိန်မှာအာပြန်ဘာမှရှိဘူးဘာသားသမီးမှမရှိဘူးဘာမိသားစုမှမရှိဘူးဘယ်နည်းမှမမွေးရသေးဘူးအခုလက်ရှိအချိန်ဒီမှာလည်းစာရာရဲ့အသက်တာထဲမှာတော့ဒီနေ့မွေးလာနိုင်စရာအခြေအနေဘာတစ်ခုမှမရှိသေးဘူး။ဒါပေမဲ့ဖခင်ကအာပြန်ကိုမင်းကိုလူမျိုးကြီးဖြစ်စေမယ်ဆိုတဲ့ဂတိနဲ့ခေါ်တာဖြစ်တယ်။အဲတော့ကျွန်တော်နားလည်ရမယ့်အရာကဖခင်ကဒီကနေ့ကျွန်တော်ကိုရဲ့အသက်တာမှာခေါ်လာပြီးလှုပ်ဆောင်လာပြီးဂတိပေးလာပြီးဆိုရင်ဖြစ်ခဲ့တဲ့အရာတွေထက်ဖြစ်နေတဲ့အရာထက်ဖြစ်လာမယ့်အရာကိုကြည့်ပြီးတော့ခေါ်တာဖြစ်တယ်။လောကလူကတော့ဘာလို့ပဲကြည့်လဲဆိုရင်ပြီးခဲ့တဲ့အရာကိုကြည့်တယ်၊ဖြစ်နေတဲ့အရာကိုကြည့်ပြီးတော့ဒီလူတစ်ယောက်ရဲ့ဖြစ်နိုင်ခြင်းမဖြစ်နိုင်ခြင်းကိုကျွန်တော်ကဆုံးဖြတ်သုံးသက်ကြတယ်ကိုဆုံးဖြတ်သုံးသက်တဲ့ခါမှလည်းကျွန်တော်ဒီလိုပဲကိုယ့်ရဲ့အရေးချင်းကိုယ့်ရဲ့အချင်းတို့ကြည့်တဲ့ခါမှကျွန်တော်ပြီးခဲ့တဲ့အချင်းတွေကိုကျွန်တော်ကြည့်တယ်ငါဘယ်လောက်လုံနိုင်ခဲ့တယ်ငါဘယ်လောက်လုံနိုင်စွမ်းရှိတယ်ငါဘယ်လောက်လုတ်တက်ခဲ့တယ်လဲဆိုတဲ့အရာကိုကျွန်တော်ကကြည့်တယ်ပြီးတဲ့အချိန်မှာအခုအချိန်တွေမှာငါဘယ်လောက်လုံနိုင်တယ်လဲဆိုတဲ့အရာပေါ်မှာကျွန်တော်ကဆုံးဖြတ်ပြီးတဲ့ခါမှကိုဘယ်လောက်လုံနိုင်တယ်လဲဆိုတဲ့အရာကိုကျွန်တော်ကသုံးသက်ခဲ့ဒီအရာကဖခင်နဲ့ကျွန်တော်ကြားထဲမှာကြီးမားသောကြွားချမှုပဲဖြစ်တယ်ဖခင်ကတကယ်တော့အာပြန်တယောက်ကိုပဲဒီလိုခေါ်တယ်နဲ့ခေါ်တော့မဟုတ်ပဲနဲ့ဒီနေ့မြောင်များလာသောသူတွေကိုခေါ်တဲ့အခါမှာသူတို့ပြီးခဲ့သောအခြေအနေထက်လက်ရှိဖြစ်နေသောအရာတည်းဖြစ်လာမယ့်အရာကိုပဲကြည့်ပြီးတော့ခေါ်တယ်ဆိုတော့တော့ဒီနေ့နားလည်ဖို့အတွက်ဖြစ်တယ်ဒါကြောင့်မို့ခြေဆောင်ချင်ပေါ့ကျွန်တော်ရဲ့အသက်တာမှာဒီနေ့ဖခင်ကကျွန်တော်ဂတိပေးလာပြီးခေါ်လာပြီးဆိုရင်ကျွန်တော်ရဲ့အသက်တာမှာအခုလက်ရှိအခြေအနေထက်ဖြစ်လာမယ့်အခြေအနေကိုဖခင်ကကြိုတင်သိမြင်လို့ခေါ်တယ်ဆိုတော့နားလည်ဖို့အတွက်ဖြစ်တယ်ဘာဘလုံးမင်းကိုဒီမှာခန့်ရလဲငါဘာဘလုံးမင်းကိုဒီနေရာကိုခေါ်ရလဲဘာဘလုံးမင်းကိုဒါလှုပ်စေရတာလဲလို့မင်းအခုဖြစ်နေတဲ့အခြေအနေကြောင့်မဟုတ်တခါတည်းကျွန်တော်ကကိုအခုလက်ရှိအခြေအနေနဲ့ကိုရဲ့တက်နိုင်တဲ့အရေးချင်းနဲ့ကိုသုံးသက်ရွေးချက်တဲ့ခါမှာမကိုက်ညူဖြစ်နေဗျာဒါတော့မကိုက်ညူ
ဖះဒါတော့မစုံလင်ဘူးဖះဒါတော့မဖြစ်နိုင်ဘူးဖះဒါတော့တော့ဒီနေ့ဘလို့မှအံဝင်ခွင့်ချမရှိဘူးလို့ကျွန်တော်ရဲ့အသက်တာထဲမှာဆုံးဖြတ်လေးရှိတယ်ဒါပေမဲ့ဖះကခေါ်လာတဲ့အခါမှာအခုအခြေအနေထက်မြင်ရတဲ့အခြေအနေပေါ်မှာနားလည်ဖို့အတွက်ဖြစ်တယ်အဲ့ဒီခရီးတော်အဲ့ဒီအခြေအနေထဲမှာကျွန်တော်သွားလာရင်ဖះရဲ့တာဝန်ယူခြင်းဆိုတဲ့အရာကိုပါကျွန်တော်ကတစ်ဆက်တည်းနားလည်ရတယ်အဲ့ဒီတည်းမှာဖះကတော့ဒီနေ့ကျွန်တော်တို့ထဲမှာယုံကြည်ခြင်းရှိလားမေးလေအပြင်အသက်တာမှာအဲ့တလောက်ကြီးမားစွာယုံကြည်ခြင်းမရှိသေးဘူးတလောက်မကြော်ဖြတ်နိုင်သေးဘူးဘာကြောင့်ဆိုတော့ဒီနေ့ကျွန်တော်နည်းလေးကြည့်အောင်ခရီးစနစ်မှာပဲကျွန်တော်အောက်ကိုနည်းနည်းလေးကြည့်တဲ့အခါမှာဆိုတော့တင့်မှာခေါ်လာတဲ့အငယ်၁၀လောက်ရောက်လာပြီကျွန်တော်တို့ကဖတ်အောင်ထို့နောက်ခါနန်ပြည်၌အစာခေါင်းမခြင်းဖြစ်၍အလွန်အစာခေါင်းမသောကြောင့်အပြင်သည်ဧဂုတပြည်၌တဲခိုခြင်းကသွားလေ၏ဧဂုတပြည်နှင့်ဤသောအခါမိမိမယားစာရဲကိုတင်သည်အစင်းလာသောမိမဖြစ်သည်ကိုငါသိ၏ဧကုတုလူတို့သည်တင့်ကိုမြင်သောအခါဤမိမသည်သူ၏မယားဖြစ်သည်ဟုဆိုလျက်ငါကိုသိ၍တင့်ကိုအသက်ချမ်းသာပေးကြလိမ့်မည်သို့ဖြစ်တင်သည်ငါနှမဖြစ်ကြောင်းကိုပြောပါလော့သို့ပြောလျင်တင့်ထွက်ငါကောင်းစားလိမ့်မည်တင်၏ဂျေဇူးအဖျင်ငါအသက်ချမ်းသာရင်မည်ဟုဆို၏အဲ့တော့အပြင်ရဲ့ယုံကြည်ခြင်းကျွန်တော်ကြည့်အောင်စာရေးအခြေအနေပေါ်မှာအခုပဲအပေါ်မှာဂရိတော်ခံစားရတယ်အခုပဲအဲ့ဒီခေါ်တန်နဲ့သူထွက်လာဒါပေမဲ့သူအခုဖြစ်ပြင်းတဲ့အခြေအနေကိုလက်တွေ့ကြကြသုံးသပ်ဒီနေ့အပြင်စာရဲဆိုတာဘာလဲလို့မင်းသူ့ရဲ့သူ့ကိုဖျားပေးထားတဲ့ဂရိတော်ကိုပြည့်စုံစေမဲ့နောက်ထပ်ပါရမီဖြစ်ပဲတခုဖြစ်တယ်ဘာကြောင့်ဆိုတော့အပြင်နဲ့စာရဲအပြင်ဖျားကလူမျိုးကြီးကိုဖြစ်စေမယ်ဆိုတော့သူ့ဘဝထဲမှာဒီနေ့အပြင်စာရဲဟာလိုလိုတဲ့အရာဖြစ်တယ်အာဗြံခေါ်ရအာဗြံလူမျိုးကြီးဖြစ်စေမယ်လို့ပြောခါမှာထူးခြားစွာဖြင့်အာဗြံကိုကိုဝင်ပေးပြီးဖခင်ကလူမျိုးကြီးဖြစ်စေမှာမဟုတ်အာဗြံရဲ့မျိုးစေ့အာဖြင့်စာရဲထဲမှာရလာမယ်ကိုဝင်အာဖြင့်ဒီကနေ့လူမျိုးကြီးဖြစ်စေမယ်ဆိုရယ်ဂရိတော်အကျံစီကိုနားလည်ထားပြီဒါပေမဲ့သူအခုအာဗြံစာရဲကိုကြည့်တဲ့ခါမှာသူစိုးရိမ်လာဒုက္ခပဲတဲ့နင်ကအရင်ချောတယ်တဲ့လှတယ်တဲ့ဧကုတုလူတွေကအခုတွေ့တဲ့ခါမှာနော်နင့်ကိုတော့ချောတော့ခြံထားပြီးတော့ငါ့ကိုတော့နင့်ယောက်ျားဆိုရင်တက်ပြည့်ရင်တော့ဒုက္ခပဲသူစိုးရိမ်လာအဲအကြောင်းတဝက်အမှန်ဖြစ်တယ်เนาะမင်းငါညီမလို့ပဲပြောပြီးတော့လိန်လည်လိုက်ပါလို့ဒီနေ့သူသုံးသက်တယ်အဲ့တော့ဒီနေ့ဘာကိုကြည့်ရလဲလို့မင်းဖခင်ရဲ့ဂတိတော်ကိုခံစားပြီးသွားပြီးဖခင်ဂတိတော်ကိုတခြားလူမပြောနဲ့အာပြန်ကိုတိုင်တောင်မှတရားရခိုင်တော့အပြည့်ဝမယုံကြည်နိုင်သေးဘူးမယုံကြည်နိုင်သေးဘူးဆိုတာအာပြန်ပေါ်မှာဖခင်ပေးမဲ့အရာဖြစ်စေမဲ့အရာအဲ့ဒီပြည့်စုံစေမဲ့အရာကိုသူ့ရဲ့စိတ်ထဲမှာဒါကတော့အချင်းနေမကောင်းဘူးဒါကတော့မစုံလင်သေးဘူးဒါကတော့ငါတခုခုတော့ငါအကြံစီနဲ့ရောနောကာကွယ်ရအောင်မှာပဲလို့သူထင်နေသေးတယ်ကျွန်ုပ်သက်တာထဲမှာဒီနေ့ဒီရာကစင်ကြီးစရာဖြစ်ပါတယ်ဖခင်ကကျွန်ုပ်ဂတိတော်နဲ့ခေါ်လာတဲ့ခါမှာဖြစ်နေတဲ့အချင်းတွေကိုကြည့်ရမို့ဖြစ်လာမဲ့အချင်းတွေကိုကြည့်ပြီးခေါ်လာတယ်ဒါပေမဲ့အဲ့ဖြစ်လာတဲ့အချင်းတွေကို fulfillment ဆိုရဲပြည့်စုံစေမဲ့အရာမှာကျွန်တော်ကမဖြစ်နိုင်သေးဘူးဒီတခုကတော့ငါရဲ့အကြံစီငါရဲ့ပုံစံတော့ငါစိတ်ကူးနဲ့ပါဝင်ဖြည့်စည်ပြီးမှပြစ်မယ်လို့ထင်တာတကယ်တော့ကျွန်တော်ထင်တာဟိုးနောက်ချက်မှစာရဲကလေမင်းဟာဂရနဲ့သွားနေဆိုမှအာဗရန်ကိုဖခင်အကျယ်စီရောတယ်လို့ထင်တယ်တကယ်တော့အစမာတဲကစာရဲမသွားသေးဘူးတော့ဒါအာဗရန်အစမာတဲကငါတခုခုတော့ကြံစီရမယ်လို့သူထင်တယ်တနည်းအားဖြင့်သူ့ပေါ်မှာဖခင်ပေးထားတဲ့ဂတိကိုဖခင်အပြည့်အဝတာဝန်ယူတယ်ဆိုတာကိုသူတရားရကနုံပုံအပ်မခံယူနိုင်သေးဘူး။ဒါပေမဲ့ဖះကတော့အဲ့ဒီအရာပေါ်မှာတရားရခိုင်နှုန်းပုံအပ်ပြီးတော့တာဝန်ယူတယ်ဆိုတော့နားလည်ရ။ तू အဲ့လိုပဲပြောတယ်။အဲ့လိုလဲပြောတဲ့ခါမှာနော်အဲ့ဒီပြောတဲ့အတိုင်းပဲနော်ဒီနေ့ဖာရောပြင်သည်နော်ဖာရောအငယ်ဆယ်လေးရောက်ခါမှာအာဗရန်ဒီအဂရူပြူရောက်တော့ခါသူ့မယားဒီအလွန်အစင်းလာသည်ကိုအဂရူလူမြင်ကြ၏။ဖာရောပြင်မူမတ်တို့လည်းမြင်၍နန်းတော်ရှင်၌ချင်းမွေးနန်းတော်၏သွေး၌ဖာရောပြင်သည်ထုံမိမ့်မတ်အတွက်အာဗရန်၌ယေရှုပြုသဖြင့်သူသည်သွန်းနွားမြင်းဒီမြင်းမဂျုံယောက်ျားဂျုံမိမ့်မကလေးအများနှင့်ကျွေဝလီထာဝရဘုရားသည်အာဗြဟံမြားဆာရဲ့အတွက်ကြောင့်ဖာရောပြည်မှာဆိုင်နန်းတော်သားကြီးများကိုဘေးရန်မြေဆုံးမတော်မူ၏သူအလို့စီစဉ်တဲ့ခါမှာဖာရောကနော်ဆာရဲ့ကိုယူလိုက်တယ်သိမ့်လိုက်ဒါပေမဲ့ဖခင်ကဖာရောပြည်ရဲ့နန်းတော်နဲ့ကိုဆုံးမတနည်းအားဖြင့်ဆာရဲ့ကိုဘသူကပဲကာကွယ်ပေးရလဲလို့မေးဖခင်ပဲကာကွယ်ပေးရတယ်အာဗြဟံကကာကွယ်တာမဟုတ်အာဗြဟံအဲ့ချိန်မှာကိုလွတ်ယုံသွားတာငါမလိန်ရင်ငါအသက်ခံမနေတော့အသက်ချမ်းသာရမယ်ဒီနေ့အပြင်ဒီနေ့မှာစာရဲဆိုတဲ့အရာကိုเนาะဒီနေ့သူ့မိမဆိုတဲ့အရာထက်သူ့ဘဝထဲမှာဖျားပေးထားတဲ့ဂတိတော်ကိုပြည့်စုံစေမဲ့ဖြစ်စည်းပေးမဲ့ပါရမီဖြစ်ပတ်တခုလို့မြင်ရတယ်။ဒါကြောင့်ကျွန်တော်ဘဝထဲမှာဖျားကကျွန်တော်ကိုခေါ်လင်းအကျံစီနဲ့ခေါ်လာပြီးဆိုရင်အဲ့ဒီအကျံစီကိုပြည့်စုံစေမဲ့အရာကြီးကျွန်တော်ဘဝထဲမှာရှိတယ်။စာရဲဆိုတဲ့
lu lu ma mho bu chu lung bwa de ma phaya ga ai di ajan si ko pye song sin mae a ya de chu lung de ma the tha de so lo chin na chu lung ko u ma phaya ga ministry twet kho de soin bi na ma ai di ministry twet lu de ko chu lung bwa de ma the tha pye de phaya ga chu lung ko mi ta su a ni ne kho yin ai mi ta su de ma phaya ga pye song sin mae a ya de the tha pye phaya ga chu lung ko a lou kai ta khu ne ajan si ne kho yin ai di a lou kai twet bi na ma sa ye soe a ya a mya yi bi na ma phye tha pye de Now, today, a thin or sweat yarn a coin, a thin or sarian sweat yarn a pit happy. Sarian sura, journey calling o, PCB be my barmy, PB my barmy, PB pit. Ero Jeronga, Pau Chowda, Lelo, me, Sayo, look on my chowda mo, General, Piop on my chowda. Abraham, Pau Machowda, Sare, Dinia, you synergy, Nunga Niman in Edling, I may lose you, Judo, Nunga, Louis, Pion, Ninja, Nigo, to me, I think, why in a young out, Pimino, Kongi Pilu, the Elo to Sinsara. တနည်းအားဖြင့်သူလုတ်ရင်ပြီးရောအဲ့ဒီပြည့်စည်မဲ့အရာတွေကိုမလိုဘူးလို့သူထင်တယ်ဒီတိုင်းမဲ့ရှင်တော်ညီကိုကျွန်တော်ရဲ့အသက်တာမှာကျွန်တော်ခေါ်လင်းလာပြီဆိုရင်ကျွန်တော်ကငါဆိုရဲ့1ကိုပေးနာမှာဖြစ်ပြီးမဲ့ပါမီဖြစ်ပဲဖရာကြီးရဲ့ကျန်စီထားတဲ့အရာတွေရှိတယ်တင်တယောက်တည်းမဟုတ်ဘူးဘေးနာမှာမိသားစုရှိတယ်တင်တယောက်တည်းမဟုတ်ဘေးနာမှာ ပေါင်းသင့်နေရှိတယ်တင်တယောက်တည်းမဟုတ်ဘေးနာမှာအသင်းတော်ရှိတယ်တင်တယောက်တည်းမဟုတ်ဘေးနာမှာဖရာဖြစ်ပေးထားတဲ့အကျံစီရှိတယ်တခါကျရင်ကျွန်တော်ကအာဗြဟံလိုပဲကျန်တဲ့ရိုက်ပိုင်ပါသွားငါလွင့်လို့ရောဆိုရဲအနေထားမှာရှိတယ်ဒါပေမဲ့မဟုတ်ဘူးဖရာကအာဗြဟံကိုရည်ရွယ်ချက်အကျံစီရှိတဲ့ခါမှာအာဗြဟံထဲမှာအစောကြီးတွေကစာရဲဆိုတဲ့တော့ဒီနေ့အကျံစီဟာရှိထားပြီးသားပလန်နင်းရှိထားပြီးသား
阿边用几件鸡了么？阿边十三大鸡了么？阿边这个呢？阿边是高了么？阿边阿对口高了么？别把马背了。阿边我考了目的，说培养干嘛去的？吃到你个毛？这个呢？进入阿对口的高了么？这个呢？进入阿边是高了么？你进入多了得了么？这个呢？进入个啥考个那个培养的阿边是的嘛？是的，对。这边那个阿雅古巴培养个国家他的。这种个没露露天呐，阿边路个没露露天呐。今年嘛，都阿边天呢呀，都苗岭呢呀，我阿在路铺边都生长了。啥人八多多嘛，八多多，啥人细细没细细，都这个也没救。大伯们，阿古今年嘛个，皮阿个，我们不以为这真是呢，皮阿考拉个，是比大说呀个，阿边阿在那嘛，天山是真呢对。国家农村资源是吧？我哪里不对？批的，但是就在那嘛，哪里嘛？不是嘛？这个皮亚哈，就容易不玩的嘛。考拉比海水，批你的，批你的，批拉没，批你个，几笔都考拉批的。就这样的，像你呢，一里一样的嘛，比种子没一样的个，什么说的个皮亚个，太他比他批的。一里一样的个，农村金融个，但没么他路，那今天金融个没路进路，金融个送不起呢，所以呢，金融个过路用进呢，所以嘛，培养个一里一样个国家他比的，是吧？我哪里不对批的？他说，一里个金融个他地路的没路了，无路就停了。俺路段标准了，没不一里路的哈，西的西阿嘛批的对，金融部的嘛培养哈，太他比的，是吧？我哪里不对批的？哎呦！那今天培养建设嘛，多少人阿不然得着了嘛？今天越钱不涨，撇了。那今天看你是多少人看嘛？对比着起码的越钱不让毛，都你都都老大呢。那今天明年嘛，谁来看嘛？跟你阿越家哦，好比你阿越来看嘛？阿边啊，那第四个我表白了，那俺哥嘛，明日边龙的电视嘛，是的毛老，俺那跨越泥巴老，天地来外头锻炼，俺的来阿都锻炼，天地来阿不都锻炼，俺的来外边都锻炼有收益。To Kalaka, Toro, Nicomara, Mugo, Tara Piadi, Pesiro, Mumi, Zora Mudo, Dodo, Len, Yoram, Mipa, Winch, Yenai, Yimiawi, Tara Pia, Uyendog, Egru, Pigato, Pitigulang, Lotta, the Miojiwi, Yoran, Chen, Shalongo, Yuichewi, a Shedo, Pianta, the Pin, a Chinchin, Tunit, Biago, Guebiali, Abren, Lekana, Pinai, Nili, and a Lotta, Yuichemu, Pilar Kama, Abiha, Dilu Tayani, Niagong, Tule, Lumia Sine, Jim, Mamma Pit. तूने जुए में सुने ऐ एक कांसों को तूने जुए चलो या बार टाइम है कुछ है मां लौटा मिंचाई डा जुए बा लौटा उखम पीले ऐरो लौटा का ले कांसों को जुए चे ना दिने कांसों का कांसों अतायासों अपिएसों जो लापासों निया को जुए चे
ဒါပေမဲ့လောလောဆယ်ကျွန်တော်ကြည့်လိုက်ဟာလောတာကတော့နေရာကောင်းရသွားပြီလောတာကတော့ပို့သားသွားပြီလောတာကတော့ပို့ပြီးရွေးချယ်တာမှန်သွားပြီလောတာကတော့နော်ဥသွားပြီလို့ကျွန်တော်သက်တာမှာလွယ်လွယ်ဆုံးဖြတ်လို့ရတယ်ဒါပေမဲ့မှဆက်ပြီးကျွန်တော်ကြည့်တဲ့အခါမှာငယ်ဆက်လေးမှာနော်အလောတာနဲ့အပြန်ခွာပြီးမှထာဝရဘုရားဒီလေအပြန်ကိုခွာပြီးတင်ရှိရရဲ့တောင်မြောက်အရှိန်အနောက်သို့မျောကြည့်လို့တင်မြင်သောမြေပြင
ည်းအားဖြင့်ကျွန်တော်တို့ကြံခဲ့ပြီးမှတနည်းအားဖြင့်သူများအကြံရပြီးမှတယ်လို့ရှင်းလို့ရအပြန်ဘယ်မှာရှိလဲအကြံစီထဲမှာရှိနေတယ်ဟုတ်ပြီနော်ဖခင်အကြံစီထဲမှာရှိတော်သူရဲ့အသက်တာအရေးကြီးတယ်အခုအပြန်ရလိုက်တဲ့နေရာကလောတမရွေးလို့ရတဲ့နေရာကျွန်တော်ထင်တာကျွန်တော်ရဲ့အသက်တာထဲမှာအာဒီလိုမျိုးလူဘဝမှာကြုံလာဆိုငါတော့သူများအကြံရပြီငါကတော့သူများခြံခဲ့တဲ့အရာရပြီငါကတော့သူများမလိုချင်တာရပြီငါကတော့သူများနောက်မှရောက်ကြပြီလို့ထင်တယ်ချက်တော့ညီကိုဒီနေ့ဒီမှာကြည့်တဲ့အခါမှာသူများထက်ဥအောင်ရတာရခြင်းမရခြင်းထက်အာဗြဟံနဲ့အတူဖျားရှိနေခြင်းကပိုအရေးကြီးတာဖြစ်တယ်ဟာလေလုယာလောတနောက်မှသူရတာပါလောတတာသွားတယ်ဥသွားတယ်အဲ့တော့ကျွန်တော်အသက်တာမှာနားလေဘုရားအတ္တိကကသူများထက်တာခြင်းမတာခြင်းထက်ကိုယ်ကဖခင်ရဲ့အကြံစီတော်အာဗြဟံကိုခေါ်တော်မူတဲ့ဆိုရင်ဖခင်ရဲ့ calling ဖခင်ရဲ့ရည်ရွယ်ချက်ဖခင်ရဲ့အကြံစီတွေမှာကိုရှိနေခြင်းကအတိအကဖြစ်တယ်။ဒါပေမဲ့လောကကြီးရဲ့ပေတံမှာကြတော့အရင်ရဖို့အလုပ်ဆိုရင်လည်းအရင်ရဖို့ဘယ်အရာမဆိုကျွန်တော်ကအရင်ရဖို့တာဖို့နေရာကောင်းအရင်ရဖို့ကိုကဥသွားဖို့ကိုက first ရဖို့အတွက်လောကကြီးကဒီကနေ့ဦးစားပေးတယ်။အခုလောတာရသွားတဲ့နေရာကနေရာကောင်းဖြစ်တယ်လောတာရသွားတဲ့နေရာကအကွင်းကွက်ကောင်းသောနေရာဖြစ်တယ်လောတာရသွားတဲ့နေရာကတော့တခြားအရာနဲ့ရှင်လိုက်ရင်ပို့ပြီးတော့ตาရပြည့်စုံသောနေရာဖြစ်တယ်အပြန်ပါရလဲဘာမှမရောက်ကြံခဲ့တယ်ဒါပေမဲ့အခုဒီမှာပြောတဲ့စကားကအရှိနောက်တောင်မြောက်သို့မျောကြည့်လို့သင်မြင်သောမြေပြင်တစ်ပြင်လုံးကိုသင်နဲ့သစ်မျိုးနွယ်အားကာလအစဉ်ငါပြန်ပေးမယ်မင်းကြည့်လိုက်တဲ့အရှိနောက်တောင်မြောက်အားလုံးမင်းကြည့်လိုက်မင်းမြင်သမျှအရာအားလုံးဟာမင်းကိုဖျားပေးမဲ့အရာဖြစ်တယ်။တနည်းအားဖြင့်အဲ့ဒါအစိုးရကခေါ်လာတဲ့ဖျားဂရိတော်ဖျားအကျယ်စီထဲမှာရှိနေတဲ့အရာဖြစ်တယ်။ဒါကြောင့်မို့ကြံခဲ့တဲ့အတွက်စိတ်ပျက်စရာမဟုတ်ဘူး။ဖျားရှိနေခြင်းအတွက်ဝမ်းမြောက်စရာဖြစ်တယ်။အဲ့တော့ကျွန်တော်ဘုရားမှာတော့ဒီနေ့ငါကြံခဲ့ရပြီဆိုပြီးတော့စိတ်ပျက်ဝမ်းနေရမယ့်အစားကိုယ်လက်ထဲမှာကြံခဲ့တဲ့အရာတွေမှာဖះရှိနေခြင်းဒီအဲ့ဒီအရာပေါ်မှာဖះကလောတာယူသွားတဲ့အရာထက်ပို့ပြီးတော့ကောင်းကြီးဖြစ်စေတယ်။လောတာယူသွားတဲ့အရာကကျွန်တော်အောင်းသိရနောက်ဆုံးမှာတော်လုံးကမောရာဖြစ်လာရဲ့ပျက်စီးခြင်းမှာရောက်သွားတယ်။လက်တလောအခြေအနေမှာဒါကြောင့်မို့ပြောတာလက်တလောအခြေအနေမှာလောတာယူလိုက်တဲ့အရာကအရန်ကောင်းတယ်။လောတာဘာကိုကြည့်ပြီးယူလဲလက်တလောရှိပြီးအရာကိုယူကြည့်ပြောယူတယ်။ကောင်းလားအရန်ကောင်းတယ်။ပြည့်စုံလားအရန်ပြည့်စုံတယ်။စုံလင်လားအရန်စုံတယ်။အာဗြဟံကိုဖျားရွေးစေတဲ့အရာကလက်ရှိဖြစ်နေတဲ့အခြေအနေကိုကြည့်ပြီးပြွေးခိုင်းတာမဟုတ်ဖြစ်လာမယ့်အခြေအနေကိုကြည့်ပြီးရွေးခိုင်းတာလက်ရှိဖြစ်နေတဲ့အခြေအနေကိုရွေးချယ်တဲ့လောတာရဲ့သောဒုံဂေါမရာဟာအင်တန်ခဏကြာတဲ့ခါမှာပျက်စီးခြင်းနဲ့ဏီကုန်ချုပ်သွားတယ်ဖျားအာဗြဟံကိုရွေးချယ်စေခဲ့တဲ့နေရာအသီးသီးဟာနေ့ဒီနေ့မြေကြီးစွန့်တန်အောင်လူမျိုးတစ်ခါအတွက်ကောင်းကြီးဖြစ်เสียပြန့်ပြားရအကြောင်းဖြစ်လာမျက်စိနဲ့မြင်ရတဲ့မြင်မဟုတ်ဘဲနဲ့ဝိညာဉ်ရကြည့်မယ်ဆိုရင်ဒီနေ့အာဗြဟံမျိုးဆက်အားဖြင့်ခံစားခဲ့ရတဲ့ကောင်းကြီးမင်္ဂလာတည်တည်ဟာမြေပြင်တော့နဲ့အောင်ပြန့်ထန့်သွားတယ်ဆိုတာကိုနားလည်သဘောပေါက်ဖို့အတွက်ဖြစ်တယ်။ဒါကြောင့်ယနေ့ကျွန်တော်ရဲ့အသက်တာထဲမှာအခုဖြစ်နေတဲ့အရာနေနဲ့ပဲကျွန်တော်ယူရချင်မလား။ဖျားဖြစ်စီမဲ့အရာနဲ့ကျွန်တော်ယူရချင်မလား။နေ့ရက်တိုင်းစဉ်းစားဖို့အတွက်ဖြစ်တယ်။အခုဖြစ်နေတဲ့အခြေအကိုကြည့်ပြီးကျွန်တော်ကတခါကျမှအမလို့အမများဖြစ်တယ်။ငါတော့မှားသွားပြီ။ငါတော့ကြံသွားပြီ။ငါတော့နောက်ကျသွားပြီ။ငါတော့ခံလိုက်ရပြီ။ငါကတော့တော့ဆုံးရှုံးသွားပြီလို့ထင်ရပေမဲ့တကယ်တမ်းမှာဖခင်ရဲ့အကြံစီထဲမှာအခုဖြစ်နေတဲ့အခြေအနေကိုကြည့်ပြီးရွေးပြပေးတာမဟုတ်ဘဲနဲ့ဖြစ်လာမယ့်အခြေအနေတွေပေါ်မှာရွေးချယ်တိဆောက်ပေးနေတယ်ဆိုတော့ကျွန်တော်ဘုရားထဲမှာနားလည်ဖို့တွေဖြစ်ပါတယ်။ကဲနောက်ဆုံးတစ်ချက်ကိုကျွန်တော်ကြည့်အောင်ဒီမှာကောင်းချက်မှာပဲဖြစ်တယ်ကောင်းချမ်းခန်းကြီး18လောက်တော့18အငယ်15တဖန်ဖျားသခင်ကရရင်ကျွန်တော်တို့ကဖောက်အောင်တဖန်ဖျားသခင်ကတီမယားစာရဲကိုမူကစာရဲဟူ၍မိမခေါ်ရစာရာဟူ၍အမိဖြင့်ခေါ်ရ၏သူကိုငါကောင်းချီးပေး၍သူအားဖြင့်လဲသ
tin a ta go pe mi a ke sin sit tu go kaung ji pe we tu di lu myo myo phit le mi tu yi a myo anwe di le a pi pi do shin pyin phit ya le mi hu abraham a mai naw mu yi tho kha abraham di pyet wi we a tat ti ya shi do tu di ta go ya le mi lo a tat 60 shi do sara di ta go phwa le mi lo hu ye le sait long ne ma aung me pi le ya bi a ro phaya ga a khu pyo bi sarae lo ma khon ne do de ba le sara lo kho me adika naw ma chan sa ba pyo le lo mi သူကငါကောင်းကြီးပေးပေးဗာလဲသူအားဖြင့်သူအားဖြင့်လဲသစ်အားသားကိုပေးတော်မူဘယ်သူအားဖြင့်လဲသူအားဖြင့်စာရာအားဖြင့်ကောင်းကြီးပေးမယ်စာရာအားဖြင့်ပြည့်စုံမယ်စာရာအားဖြင့်စုံလင်စေမယ်စာရာအားဖြင့်ဖျားရှင်ကြီးပဲကြံစီထားတဲ့အကြံစီကိုပြည့်စုံစေမယ်လို့နားလဲစေတာဖြစ်တယ်ဒါကြောင့်မို့အာဗြဟံဘုရားမှာအစောကြီးတည်းကစာရာဆိုတာရှိထားပြီးသားနော်ဒီနေ့အဲ့ဒီအရာကိုလက်ရှိမှာမြင်ရလားမမြင်ရောလက်ရှိမှာပြည့်စုံလားမေးမပြည့်စုံသေးဘူးလက်ရှိမှာဖြစ်နေလားမေးမဖြစ်နေသေးဘူးဒါပေမဲ့အသက်တာဘဝထဲမှာဒီအရာကဖခင်ရဲ့ရည်ရွယ်ထားတဲ့အကျယ်စီဖြစ်တဲ့ခါမှာဖခင်ကကွယ်ကာထားတယ်ဖခင်ကလုံခြုံထားစီတယ်ဖခင်ကပြင်ဆင်ထားစီတယ်အခုချိန်မှာအာဗြဟံအသက်က100ရှိပြီတဲ့စာရဲအသက်က90ရှိပြီးမယ်ပြောတဲ့ခါမှာစိတ်ထဲကနေရည်တယ်တဲ့စိတ်ထဲကနေရည်တယ်ချက်ချင်းဖြစ်မသွားဘူးဒီအရာအားလုံးကဒါတို့ကျွန်တော်အသက်တာနားလည်ဖို့အတွက်ဖြစ်တယ်ကျွန်တော်အခုပြောနေတဲ့အရာကအခုမြင်တယ်အခုကြည့်တယ်အခုတွေ့တယ်ဒီအရာပေါ်မှာကျွန်တော်ကအခုချက်ချင်းဆုံးပြတ်တဲ့ခါမှာလက်ရှိခံစားရတယ်ချက်ချင်းအကျိုးခံစားရတယ်လက်ရှိပြည့်စုံခြင်းဖြစ်တယ်ဒါပေမဲ့ဖခင်ရဲ့ဂတိတော်နဲ့ခေါ်လာတဲ့အရာကအခုလက်ရှိဘာမှဖြစ်သေးဘူးဘသူရှိလဲလို့မင်းဂတိအပေးခံရတဲ့သူတော်မှရှိတယ်ဒီပေါ်မှာမယုံနိုင်ဘူးဂတိခံစားတဲ့သူတော်မှမဖြစ်နိုင်ဘူးလို့သူတော့သူတို့ကြည်တယ်ဘသူရှိလဲဆိုရင်ဖခင်ကိုပြန်ပြီးရှိတယ်မဖြစ်နိုင်ပါဘူးတဲ့ကိုရောရဲ့60ရှိပြီ100ရှိပြီအခုချိန်ကျမှခလေးမွေးလို့ရမလားတဲ့စိတ်ထဲကနှလုံးသားထဲကရှိတယ်တဲ့ဒါကြောင့်မို့အိရှ်မေလာကိုမြင်နိုင်တဲ့နော်ဒီနေ့ဆာရာကအမြဲတမ်းရည်မောရတယ်မဖြစ်နိုင်ဘူးလို့ထင်တဲ့အရာရလာတဲ့ခါမှာတစ်ချိန်လုံးအဲ့ကလေးကိုကြည့်လိုက်ဩရည်စရာရည်စရာနော်ရည်စရာဆိုတာလှောင်တာမဟုတ်နော်ဝမ်းသာစရာဝမ်းမြောက်စရာတစ်ချိန်ကရည်ခဲ့တဲ့အရာလို့ပြန်ပြီးတော့သတိရအောင်မေ့စေဖခင်ကအဲ့တော့အကျန်စီထဲမှာဖះကခေါ်လာတယ်အကျံစီထဲမှာဖះကအလုတ်လုတ်လာတယ်ဖျံစီထဲမှာဖះကဆွဲဆက်လာတယ်အာဗြံလည်းမယုံဆာရာလည်းမယုံဒါပေမဲ့အချိန်တန်တဲ့ခါမှာအာဗြံထဲမှာဖြစ်စီတယ်ဆာရာထဲမှာဖြစ်စီတယ်အာဗြံထဲမှာပြည့်စုံစီတယ်ဆာရာထဲမှာဖះကပြည့်စုံစီတယ်အာဗြံထဲမှာစုံလင်စီတယ်ဆာရာထဲမှာဖះကစုံလင်စီတယ်ဒီကနေ့ဒီအဖြစ်ပြက်ကကျွန်တော်အမြဲတမ်းသိပြီးကြားပြီးသားအဖြစ်ပြက်တစ်ခုဖြစ်ဒါပေမဲ့ဒီနေ့ညနေခင်းမှာဒီအရာပေါ်မှာကျွန်တော်ပြန်လည်ပြီးတော့စင်ချင်အောင်မေ့စေချင်ဘာကြောင့်ဆိုကျွန်တော်ကအခုဖြစ်တဲ့အရာပေါ်မှာပဲကျွန်တော်ကအာရုံစိုက်ဒီနေ့မှဖခင်ငါ့ကိုဘာဖြစ်စီလဲဘာပြောလဲဒီနေ့ငါဘာကြုံရလဲဒီနေ့ငါအောင်လားရှုံးလားဒီနေ့ငါရလားမရလားဒီနေ့ငါဘယ်လောက်လုံနိုင်လဲမလုံနိုင်ဒါလည်းကြည့်ပြီးရကောင်ကျွန်တော်ဘာကိုစက်ကြည့်လဲလို့မင်းမနေ့ကအချိန်ကိုကျွန်တော်ကြည့်ကျွန်တော်ဘယ်လောက်လုံနိုင်ခဲ့လဲကျွန်တော်ဘယ်လောက်ဖြစ်ခဲ့လဲဘယ်လောက် achievement ဖြစ်ခဲ့လဲဘယ်လောက်ရရှိခဲ့လဲဘယ်လောက်စုံလင်စေတဲ့အရာအားလုံးကြည့်ကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့လူတွေအားလုံးကလည်းဒါပဲကြည့်တယ်ကျွန်တော်ထဲမှာဘာရှိလဲဘယ်လောက်ရှိလဲဘယ်လောက်လုံနိုင်လဲဆိုတဲ့အရာပေါ်မှာပဲကျွန်တော်ကြည့်ဒါပေမဲ့ဒီနေ့ဖခင်ကတော့ကျွန်တော်တို့အခုရှိနေတဲ့အခြေအနေကိုကြည့်ရမို့ဖြစ်လာမယ့်အခြေအနေကိုကြည့်တာ။ဒါကြောင့်အခန်းကြီး7ကိုစပြီးဖတ်ကလေးကသာရဖခင်ဒီအာဗြံကိုခေါ်တယ်ဆိုကလေးကဘာလို့ခေါ်ရလဲ။အဲ့ဒီမိကွန်းကျွန်တော်တက်တယ်မှာမေးရမယ်မိကွန်းဖြစ်တယ်။ဘာလို့ခေါ်ရလဲ။ဘာရှိလို့ခေါ်ရလဲ။ဘာရှိလို့ခေါ်ရလဲ။ဘာဖြစ်နေလို့ခေါ်ရလဲ။ဘာဒီမြန်ရခဲ့လို့ခေါ်ရလဲ။ကျွန်တော်ဒါစဉ်းစားတင်တယ်အဲ့ဒီတစ်ချက်ကိုစဉ်းစားမိကိုယ်အသက်တော်ဒီနေ့ညမှာမိမောင်းထိုးသိပြီးတော့စဉ်းစားကြည့်ဖခင်ငါ့ကိုဘာလို့ခေါ်ရလဲ။ကောမသမောင်းများစွာသောလူတွေကြားထဲမှာဒီနေ့ငါ့ကိုဖခင်ဘာလို့ခေါ်ရလဲ။စဉ်းစားကြည့်။သမောင်းများစွာသူတွေသမ်းမသမ်းနဲ့ချီတဲ့လူတွေများစွာကိုယ့်ထက်ပညာရှိတဲ့လူတွေအများကြီးပဲကိုယ့်ထက်ငွေချေးချမ်းသာလူတွေများကိုယ့်ထက်အရေးချင်းရှိတဲ့လူတွေအများကြီးပဲအဲ့လောက်သမောင်းများစွာသောသူတွေကြားထဲမှာအသက်ရှင်သောဖခင်ကိုတိကျွမ်းသောအခွင့်အရေးငါ့ကိုဘာလို့ခေါ်လဲ။အဲ့မိကောမအဲ့ဒီကောင်ကစနောက်ထပ်ဖះအနုစိတ်ထက်ခေါ်တဲ့အရာအများရှိကျွန်တော်ဒါတော့ခေါ်ကြမှုချင်းတည်းမှာအကြီးမားဆုံးနဲ့အရေးကြီးဆုံးခေါ်ခြင်းပေါ့သာရအသက်ရခြင်းကခေါ်တာဖះသားဖြစ်ခြင်းကခေါ်တာဖះရဲ့မိသားစုဝင်တွေမှာဝင်လာဖို့အတွက်ခေါ်တာအဲ့ဒီခေါ်သံအကြီးဆုံးပဲပြီးရင်ကျွန်တော်က specifically ဆက်ခေါ်တာအရာရှိတယ်ကျွန်တော်လုပ်ကိုင်တဲ့လုပ်ငန်းခွင်တွေကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့အခြေအနေကျွန်တော်ရဲ့အမှုတော်ကျွန်တော်ရဲ့နေရာကဏ္ဍအသီးသီးမှာဖះဆက်ခေါ်တဲ့အရာအများရှိတယ်ဘာလို့ခေါ်လဲအဲ့ဒီမိကွန်းကျွန်တော်ဖြေနိုင်
ငါဘာဖြစ်နေလို့ခေါ်ရလဲလို့မင်းကျွန်တော်ရဲ့အတ္တမှာဖြစ်နေစရာရှိချင်မှရှိမယ်ရှိကောင်းရှိလည်းမရှိလည်းမရှိဘူးဒါပေမဲ့ဒီကပေါ့ကျန်ခိုင်းစနစ်ကိုကျွန်တော်ဆင်ခြင်ပြေကောင်ဖရာဘာလို့ခေါ်တယ်ဆိုရဲမိကွန်ကျွန်တော်နားလေလားသင်ဖြစ်ခဲ့တဲ့အရာအတွက်ခေါ်ရမို့ဖြစ်နေတဲ့အရာအတွက်လည်းခေါ်ရမို့ဖြစ်လာမယ့်အရာအတွက်ခေါ်ရဖြစ်လာမယ့်အရာအတွက်ခေါ်ဖြစ်လာမယ့်
ထားလဲလို့ မေးရင် ဖခင်ကပဲမဆတာဖြစ်တယ် ဆာရက်ကြုံတယ်နှစ်ခါကြုံတယ် အသက် 60 မှာတစ်ခါ အသက် 80 မှာတစ်ခါ ဖာရောနဲ့တစ်ခါ အဘိမလက် မင်းနဲ့တစ်ခါ နှစ်ခါတိတိ ဖခင်ပဲကွယ်ကားတယ် 60 အရွယ် 80 အရွယ်မှာ အဘိရင်ကလိုချင် တော်တော်ချောတယ် 60 80 ဒီဖွားကြီးဘယ်သူလိုချင်လဲတော့မသိဘူး เนาะเจ้ามาลีเซจเจ้ามาจี้จินน่ะตะคู่อุซ้อซ้อเจ้าผัดได้จินเนาะดิมาไต่ส่ายซ้อเปียนมีเนาะเนาะทีนี้เอ้อพยาอาจารย์สีมาပြောတာพยาอาจารย์สีเนี่ยมาชื่อเนี่ยสารเรอ่ะลิอเมญนุ่ปโยเนี่ยอะคู่เจ้าผัดตัวมาละเจ้าเสร็จเนี่ยมาอมลิเอ้อสารเรอ่ะลิเซชั่นเนี่ยตะมีล่ะไม่รู้เนาะหลุเนาะพารอเปียนก็โหลจินเนี่ยပြောတာหมอบุเอ้ออัตถ์ 60 ရှိပြီအဲ့ချိန်မှာနောက်တစ်ခါအဘိမလွန်လွန်လူချင်တဲ့အချိန်မှာအသက်80ရှိပြီရှိစေဖွားကြီးလူချင်တယ်ဝိညာဉ်ရအမြင်ပုံနဲ့အဲ့ဘယင်းနေအဲ့ဘယင်းနေဖာရောရောဘယင်းနေဘေးနာမှာအချောလာပေါင်းများစွာဘေးမှာဆိုတော့အဲ့ဖျားသီးရဲ့ဘေးတွေမဟုတ်ဘူးအဲ့ဒါကြည့်ကလေးကတော့ဒီနေ့လောကမျက်စိနဲ့ပဲကြည့်တာအဲ့ဒီဘေးရဲ့မျက်လုံးထဲမှာအဲ့လောက်ချောနေဆိုသဘောပေါက်တော့အဲ့ဒါဘာလဲလို
ုံးသောဖတ်သွားတဲ့ကျမ်းစာဆိုအာဗြဟံအသက်တာမှာဖျားပြည့်စုံစီမဲ့ဂတိတော်ဖြစ်နေတဲ့အတွက်ဘသူကပဲကြွက်ကားထားလဲဘသူကပဲနှုတ်ပြိုစီဘသူကပဲအသက်ပြုတ်ပြင်တာမင်းဖျားဝယ်အသက်ပြုတ်ပြင်တာအာဗြဟံကိုဖျားပြည့်တဲ့ဂတိတော်တွေမှာစာရဲဟာအသက်ရှင်နေတဲ့အတွက်သူဟာနှုတ်ပြိုနေအဲနှုတ်ပြိုခြင်းရဲ့လျှို့ဝှက်ချက်ပဲဒီနေ့ကျွန်တော်ဖျားရဲ့အကျဉ်းစီမှာရှိနေဖျားကိုယ်တိုင်ကပဲကျွန်တော်အသက်တာမှာနှုတ်ပြိုလန်းဆန်းစီတာဖြစ်အဲ့တော့ဖုရားအကျံစီကျုံနားလည်လာပြီအဲ့တော့ကိုယ့်ရဲ့သက်တာကိုပြန်လဲဆင်ခြင်တဲ့ခါမှာယနေ့ဖြစ်နေတဲ့အရာထက်ဖြစ်လာမယ့်အရာကိုကျွန်တော်မြင်တတ်ဖို့အတွက်ရည်ကြီးတယ်အဲ့ဒီအရာမှလည်းဘသူကွဲကားနေလဲဖုရားပဲကွဲကားနေဘသူပဲလုံခြုံစီလဲဖုရားပဲလုံခြုံစီတယ်ဘသူပဲမဆနေလဲဖုရားပဲမဆနေဘသူပဲကြံစီထားလဲဖုရားပဲကြံစီထားတယ်ဘသူပဲပြင်ဆင်ထားလဲဖုရားပြင်ဆင်ထားတယ်အဲ့ဒီအရာဖြစ်နိုင်လားမဖြစ်နိုင်လားဆိုတော့ကျွန်တော်ကဒီနေ့အငင်းပွားတယ်အငင်းပွားရဲ့အခန်းကြီး7ကိုပဲကျွန်တော်ကပြန်သွားမှာဖြစ်တယ်ခေါ်ကလေးကဘာလို့ခေါ်ရလဲOut of nowhere ဒီလောက်ရှိတဲ့လူတွေများစွာတွေကအာဗြဟံအာဗြံဆိုတဲ့လူတယောက်ဝယ်ဖခင်ကစပြီးတော့ရွေးခေါ်တာစပြီးတော့ဆွဲခေါ်တာစပြီးတော့နော်ဒီနေ့ဖခင်ကစခေါ်တာအာဗြံကသွားပြီးအလုတ်လျှောက်တာမဟုတ်နော် resume လေးကိုင်းပြီးဖခင်ကျွန်တော်အာဗြံမှာကျွန်တော်မိမစာရဲပါကျွန်တော်အသက်ဒီလောက်ရှိပါပြီကျွန်တော်ယုံကြည်ခြင်းဒီလောက်ရှိပါတယ်ကျွန်တော်ဟာလူမျိုးကြီးဖြစ်စေဖို့အတွက်ဒီလောက်နော်ဒီ qualification ရှိပါတယ်ယေရှုပြည့်ဖခင်နော်ဒီနေ့နားလည်ပေးပါကျေးဇူးပြုဖေဟာမဆပေးပါကျေးဇူးပြုဖေဟာကျွန်တော်ကိုရွေးချယ်ပေးပါလို့သွားတင်တာမဟုတ်ဖေဟာကြည်ပြီးတော့ခေါ်တာကျွန်တော်ထင်တာဒီနေ့ကျွန်တော်သွားတင်တာလို့ဖေဟာခေါ်တယ်လို့ထင်တာကျွန်တော်ရှိတဲ့အရေးချင်းနဲ့ဖေဟာခေါ်တာမဟုတ်ဖေဟာကျွန်တော်ကိုဖြစ်ပွားစေမယ့်အရာဖြစ်လာစေမယ့်အရာအတွက်ခေါ်တာဖြစ်တယ်ဒါပေမဲ့တခုတော့ရှိရစခေါ်တဲ့အချိန်နေနဲ့ပြည့်စုံသွားတဲ့အချိန်နေမှာအာဘယံအသက်တာမှာဖြတ်သန်းတဲ့အရာအများကြီးရှိခဲ့တယ်ဖြတ်သန်းခဲ့တဲ့အများရှိအရှင်မီလာကိုစွန့်ခွာခဲ့ရတာနောက်ဆုံးရပြီးတော့မှနော်ဒီနေ့အာအေးဆက်ကိုတောင်ပေါ်မှာရစ်ပူဇော်ဖို့အတွက်ဖခင်ရဲ့စုံစမ်းခြင်းနဲ့ခေါ်တဲ့ခေါ်သံတွေဒီအရာအားလုံးအနေအမြင့်အတက်ကြအားလုံးအဘယ်အသက်တာစာရဲအသက်တာမှာဖြတ်သန်းခဲ့ရဒါဆိုဖခင်ဟာအဘယ်ကိုခေါ်တဲ့ကနော်ဟိုမော်ရီတောင်ပေါ်မှာပေးမယ်ဆိုရနှလုံးသားတိမြင်ထားပြီးသားဖြစ်တယ်ဖခင်အဘယ်ကိုကပောက်ကြံခိုင်းစနစ်မှာအပြောင်းကိုစပြီးတော့ခေါ်လိုက်ခတဲ့ကဟိုမော်ရီတောင်တီမြင်ထားပြီးသားဖြစ်တယ်။မော်ရီတောင်တီယူရထားပြီးသားဖြစ်တယ်။မော်ရီတောင်တီစဉ်းစားထားပြီးသားဖြစ်တယ်။မော်ရီတောင်တီအပြင်းအတွင်းနှလုံးသားကိုမြင်ထားပြီးသားဖြစ်တယ်။အဲ့တော့ရှင်သောညီကောင်ဒီကနေ့ဖခင်ကျွန်တော်ခေါ်တဲ့ခါမှာအတွင်းနှလုံးသားတည်းမြင်ထားပြီးသားဖြစ်တယ်။ဒါကြောင့်ယနေ့ကျွန်တော်အသက်တာမှာပြန်လည်၍နှလုံးသွင်းစင်ကြအောင်ဒီနေ့ညနေဒီအချက်လေးတစ်ချက်ပေါ်မှာပဲတော့ခဏလောက်ပြန်လည်နှလုံးသွင်းစေခြင်းနဲ့ဖခင်ငါ့ကိုဘာလို့ခေါ်လဲ။ဖခင်ငါ့ကိုဘာလို့ခေါ်လဲ။အခုဖြစ်လာတဲ့အခြေအနေကိုခေါ်နေရလားဖြစ်နေတဲ့အခြေအနေကိုခေါ်လား
Asyik mah, pilihlah yang memang cintu dekual. Tahu cium tiga kamera, kau tak dapat beli beli, senjir mie. Mungkin cium yang tidak macam cium pilihlah cintu memang cium ciri kamera. Papilu le, ngadlaw, macam sounya ngadlaw macam biasa na, ngadlaw ane lah, pihak ngah papilu kor. Pilihlah cintu cium pilih cintu yang kamera bama, no di ni memeya, lesu lekai biasa, baru kuma masih ada na pihak ngah kor. Mau bawa cintu ni kau mama, sah kor mereka cintu aku, aku pilihlah cintu dekual mabu. Tiada mana pilihan ni mah pilihan mah ia adalah korang pilih. Tapi kalau di ni tiada pilihan yang sama ibu ha, di ni dua mahu mana pilihan ni dua pilih, anak dua pilih. Apa yang aku pilihan yang sama ibu tu seni sama ibu, no di ni sahaja aku no huma parobin judo abis yang sama ibu alu ha, aku pilihan yang cina mahu benda, nampi pilihan yang cina dua pilih suni yang ia adalah pilih. Dia apa macam orang London sejajar, kalau orang judo apa dia, kalau pilihan yang mahu tema. Jangan ayat nukum dobo ma, jangan pilih senjir. Kenal lo pilih yang mau tema, pilih agensi yang jebo ma, jangan kenal lo pilih senjir. Terkali jaya jangan gugu cibi jangan sepi apa ni, bangun cuma siapa cini jangan cira kama sepi apa ni. Tapi ini yang ni mah, kalau jangan kau insan ni engah tigo, jangan pilihan senjata bodoh apa dia. Tarap yang di Abraham koramui, tarap yang di Abraham koramui, tarap yang di Abraham koramui, Abraham hodu Abraham bawa mereka koram apa dia. Jadi jangan aku kau gerak cini, biar si gebar. Aku cini mam koram muba, biar sahaja kau gerak cini si. พี่นี่เรื่องชินูเดมโมเป็นเนี่ยพี่ลามเอชินูด้วยคนนี้ขอดำบ่มาจะลงทุนสินเชื่อพูดว่าพี่เดี๋ยวข้าวพี่อาชีมากูเกี่ยว ก็เลยเจอสิ่งที่ทำให้เราชิมออกมาเลยอาเปียนสวยลูกพี่อาสาขอเลยเช่นนี้ก็ตัวมันบ้ามันไม่ใช่กันบ้าชีเลชีนี่เลยเช่นนี้มันไม่บ้าลูมิโอจีพี่นี่เนี่ยยี่ชิ้นเลยไม่ใช่กันบ้าแต่แบบพิเศษไหมสวยเจนซีอยู่เจ้ากระดิ่งเนี่ยดีก็รอขอเก็บไปก็เลยขอดังก็รอไปดาวน์ยูเกนเลยพี่อาพี่ไปทีนี้อาเปียนก็ขอดูจุดนั้นมาอยากเสียงก็รอขอเก็บไป นี่เสียนายมานี่เสียนายขอเก็บไปที่นี่พี่เนี่ยชินิกุจิบิกราคอนิรามุบ่าวพี่ลามะชินิกุจิบิคอนิรามพี่ไป
大家们过来撇拉麦，亲人给我瞄几遍，在这儿嘛，心情呢，困过了变心白吧。今天过不好过变，等待着看嘛。把文件嘛写了的，等待着看嘛。突然撇的，亲人给咱们几笔送票钱没分的，撇拉麦，亲人把面对送在，我看到龙拿在这过了变心白吧。过来接着，咱们就亲帮的撇。过了靠在那就过了撇死的撇撇巴的。 阿边个阿婆人平时个的偏啥也个啥，平时个偏。弟弟俩嘛，龙大人个的文看的，咱们也要先个个偏，先买票的，接着去摸呢。那些青年们才毛个咯，偏那么青年的意愿，江西的江西帮咱们文看呢，要先阿达达，要先阿米达叔，要先不话木呀阿罗哈，偏那么青年们咱们就基本文看嘛的，个咯，接着比较木吧。所以龙偏面咱们虽然集团是吧，偏罗江西大一天下是吧。 古老建筑古老哈，古老被关高楼，咱们人嘛，现在偏建筑古老被关高被吧。来，诸位，安南呢？其实毕竟我看呢，木有得了也阿龙，起码为各国安南首长的看嘛，得给看这种偏南嘛那的，起码首长安南加外偏。